ပြန်တွက်ကြည့်မယ်ဆိုရင်ဒီနေ့လောက်တော့ရှိပြီပေါ့เนาะစကားတွက်တာအဲ့ဒီစကားတွက်တော့ငါဥက္ကိုင်းရဲ့အနေနဲ့လည်းမင်းမကြည့်ခဲ့ဘူးလားဖြစ်တဲ့အတွက်ကြောင့်မို့အခုဒီနေ့ပိုင်းမှာပြန်ကြည့်ကျင်လာတဲ့အတွက်ကြောင့်မို့ကြည့်ဖြစ်တာလေးကိုမင်းကမျှဝေပေးလိုက်တာဖြစ်ပါတယ်ဒါလေးကပေါ့เนาะတခြင်းစာသားလေးဖြစ်တဲ့အတွက်ကြောင့်မို့မိရဲ့
ကျောင်းသားဆိုတော့မရက်တန်တာကြီးအန်းတာဆိုတော့မရက်တန်ဟုဆိုတဲ့အမြင်ပုံစံဖြစ်သွားပါတယ်အမြင်နွေးထွေးခဲ့တဲ့ရက်တန်မနေခဲ့တဲ့ပေါ့နော်ဒီလိုအတိတ်ပဲလေးဖြစ်ပါတယ်ခေဥစုံတတိခေဆိုတာအဲ့ဒီဥစုံဆိုတာကမင်းတို့ဥတာဆိုတဲ့ကရိယာကိုကြီးတယ်ဆိုတဲ့ကရိယာကိုနောင်ပုံစံပြောင်းထားတယ်အတ္တတံပါတော့အဥမတ္တဥကိုပေါင်းရတာဖြစ်ပါတယ်ကရိယာလေးကိုနံပြောင်းခြင်းလဲဆိုရင်မင်း
들이 로거래 에리 애병 레리가 다시 탭이도 찾아와 샤브이라라고 그러라고 우리 소라 나로 앞에 소라 아시보노 디니아 비아보 피바래 앞에 아시시 그래서 에리 애매랑고 뇌뇌 트위트위네 뇌트위게래 도모호진나게래 멍주지야나도 예때문이게래 디두루리네야의 애병 레리가 탭이로 두루니아 아시고 탭라샤 레이메보노 마인랩소로 고치이 디오노리 ပြောတာဖြစ်ပါတယ်။ဇကားတဲ့ကတော့ဇကားလေးနာမည်ကစာရင်းရဲ့အုံတို့လို့ခေါ်တဲ့အတွက်ကြောင့်အချစ်ရဲ့အပူချိန်လို့ပါတာပြန်ရတာဖြစ်တဲ့အတွက်ကြောင့်ဒီဇကားနဲ့မှာဆိုဒီနှစ်ယောက်ရဲ့ပေါ့နော်ဂျူရင်းကုန်းလို့ခေါ်တဲ့ဒီနှစ်ယောက်ရဲ့ချစ်ချင်းမိသားအကြောင်းလေးကိုလာလာပါပါရေးပြထားတယ်။ SBS ကထုတ်လွှင့်ပြတာခဲ့တာဖြစ်ပြီးတော့အလုံးပေါင်းအပိုင်း20ပါပါတယ်။အပိုင်းခွဲအနေနဲ့
Ero di sakali ga turun ni ayat cici mita lata pada lipo no lapa le nui tui le cici mita jangu pia tua la pia pare di kari ya US di alung le kau mare ero tali ya rom me jai song kis pisi le bo no tachin le pia de dua jamu le bai pia de chorus apai liu we niya we pi tara ba abo bai de nao song bai de ga ro tachin tabo lo na tang ji YouTube ma me no kuna pio le it has to be used le tachin gang zengo bong yu lo kore Asura sura le ha so pi lo yai sha yin ya ba le da ga lo min ga di sa da li de ma pa twa de bo no sa chang li di a ti sai ko shin lin twa la phit ba de na le me lo yom ma de di ma so yin mun bo a ni ne o a yo ya he yo dwe yo tong tha de pi yin past tense kriya di ko past tense pong san tong tha de na ku shi bi bo no mun bo di pi yin het to lo ana to lo da di di min lo ga do de pong san pyaung ne past tense bo no a dai ma phit khe de ha wo bo do de pong san pyaung tha de ha phit ba de da so yin tong ku ဖြစ်သွားပြီနောက်ထပ်ကြည်န်းသာမွန်ဘော့ဆိုတော့၄ခုပေါ့နော်မွန်ဘော့၄ခုပါပါတယ်ပြီးရင်ကရိယာကိုနံပြောင်းနေပေါ့နော်ပုံစံရောဆိုရင်မွန်ဘော့၅ခုဒီစာကြောင်းလေးတွေထဲမှာအလုံးပေါင်းမှာ9ကြောင်းလောက်ပဲရှိတယ်ဒီစာကြောင်းလေးထဲမှာမွန်ဘော့၅ခုအနည်းဆုံးပါသွားတာဖြစ်ပါတယ်အဲ့တော့တလုံးချင်းစီရဲ့အတိတ်ပဲဒီရောမွန်ဘော့ဒီရောဝဟာရဒီရောအကုန်ရှင်းပြပြီးတဲ့အတွက်ကြောင့်မို့ဒါလေးကတော့ပြီးသွားပါပြီအဲ့တော့တချင်းလေးဖြစ်တဲ့အတွက်ကြောင့်မို့တချင်းလေးကဘယ်လိုလဲဆိုတာကိုပြောပြရမယ်ဆိုရင်မင်းတို့တချက်လိုက်နာထောင်ကြည့်လိုက်နော်ဒါအစားသားတွေမဟုတ်ဘူးတချင်းလေးဖြစ်တဲ့အတွက်ကြောင့်မို့ဘယ်လိုဆိုရလဲဆိုရင်တချင်းကကပေါ့နော်ကိုနိုယိုယာဟေတို့နိုယိုယာမန်နေနေအနေဟာနာ그거너였어그리웠어널따스했던멈추지않았던그웃음들이다시찾아와우리앞에 My land ဒီလိုမျိုးလေးဖြစ်ပါတယ်ဒါကတော့အစိုးရဘုံကျူရဲ့ဆိုထားတဲ့ lyrics အရာမင်းမင်းကဆိုပြပေးတာဖြစ်ပါတယ်အဲ့တော့သူဆိုထားတဲ့ဟာလေးတွေလည်းတစ်ချက်မင်းနဲ့တူတူလိုက်နာထောင်ကြည့်အောင်နော်ကိုနာယောယာဟဲကိုနာယောယာမန်နဲ့နေအနေဟာနာကိုကိုနာယောဆိုကိုရီဝဆိုWhoo!
အဲ့တော့သင်တို့များမင်းတို့ YouTube channel ကဗားရီသင်မလဲသိရဘူးအောင်လို့မင်းတို့ဟို Sugar လောက်တဲ့အနေနဲ့ကြည့်ဖြစ်သွားတယ်စကားလေးဖြစ်တဲ့အတွက်ကြောင့်မို့အားလုံးကိုလည်းမျှဝေပေးတာဖြစ်ပါတယ်မင်းတို့မျိုးနှစ်ထောင်ဆကုံအထွက်တဲ့စကားကိုလေးနှစ်ကြာမှပထမဆုံးကြည့်ဘူးတဲ့သူတွေကြည့်ချင်တဲ့သူတွေရှိရင်တော့မင်းဒီကားလေးကိုရီကော်မန်ပေးပါတယ်ဒီစကားလေးတွေကဩစတီလီတွေကဒါလေးကတော့မင်းရဲ့အကြိုက်ဆ